ရှိဒီဂျွန်လာဒီဒီ30မီတာဖက်ချက်တွေကိုကျွန်တော်တို့နေအမြင်မှာအဖွဲ့လိုက်ဖွဲ့လိုက်ကွင်းစင်းပြီးစစ်စစ်နေပါတယ်စစ်စစ်ပြီးစစ်စစ်ဆိုတော့ပြည်သူရောကျွန်တော်တို့စီအဖွဲ့ရောတခါနှစ်ဖက်ဟိုတူတိရှိနိုင်အောင်လို့ကျွန်တော်ဖက်ချက်တွေကိုလိုက်ပြီးတော့ဆောင်ရည်နေမှာအဲ့လိုဆောင်ရည်နေပြည်သူတွေကဗာတင်ပြကြတယ်ဆိုတော့ကျွန်တော်အောက်ကန်းတွေကိုကျွန်တော်စီကိုဟိုမေးပါတယ်မေးချင်တယ်သူတို့စီကအများဆုံးရတဲ့အောက်ကန်းတော့တရှိမီတာတွေကတိုင်နေခုတ်ကိုရောက်နေတယ်တောင်းနေတဲ့ဒီတိုင်နေဘောင်းတွေကျွန်တော်ဟိုသုံးဆက်သူပြည်သူကမြင်ပုံနဲ့မျက်နှာမရှိဘူးမသိရဘူးဒီလိုအောက်ကန်းနေတယ်အဲ့လိုအောက်ကန်းရတဲ့ပုံမူတည်ပြီးတော့အခုကျွန်တော်တို့ကဒီမီတာတွေကိုပြည်သူတွေမြင်တာတဲ့နေရာကိုချပြပါချပြဆိုကျွန်တော်တို့ပြောလိုက်ပါပြီအဲ့တော့ဆိုလိုတော့ပြည်သူရဲ့တင်ပြချက်ကိုကျွန်တော်တို့အနေနဲ့လက်လို့စေမဟုတ်ဘူးအားလုံးတင်ပြချက်ကိုနားထောင်နေပါတယ်နားထောင်နေကျွန်တော်အကောင်းဆုံးဝင်ဆောင်မှုဖြစ်အောင်ပြည်သူကိုအော်ဒီတာတွေကိုပြည်သူမြင်တာတဲ့နေရာကိုချပြလို့ဆောင်ရွက်ပုံပြောလိုက်ဖြစ်ပါတယ်ဒါအပြင်အချတဲ့ဈေးကိုကျွန်တော်တို့ရဲ့ဌာနကပဲကြာခံပြီးမှာဖြစ်ပါတယ်တနင်္ဂနွေလုံးတိုင်းတာတော့ပါပါဘာတွေ့အောင်စီမံချက်ပြန်တင်ပါလို့ပြောကျွန်တော်ချပါလို့အမေဟိုဒီကစာထွက်ပြပါပြီသူတို့ရဲ့လုံးမဲ့စီမံကိုတပတ်အတွင်းပြန်တင်ပါဆိုကျွန်တော်စီတန်တင်ပြခိုင်းတာပါပဲပြီးရင်သူစာပြီးလုပ်ပါ